အလိုမင်္ဂလာကျွန်တော်ဒီနေ့အရှင်းပြောင်းပေးမယ့်သင်ခန်းစာကတော့ plain to printer print ဒီနေ့က printer နဲ့ထုတ် slide လေးကို printer နဲ့ထုတ်မဲ့အစိပ်ပဲ့လေးထုတ်မဲ့အစိပ်ဖြစ်သွားပါပြီ few page slide ရ no and hand out ရ slide စာမျက်နှာတစ်မျက်နှာမှာမိမိထုတ်မဲ့ slide နံပါတ်ရ print or slide select ထုတ်မဲ့ print or slide ရ constant slide ဆိုမိမိရွေးပြီးတော့ထုတ်မဲ့ slide ရ color of grayscale to plain ဆိုတဲ့မိမိ color နဲ့ထုတ်မလား black and white အနေနဲ့ထုတ်မလားအဲ့ဒီ၆ဆက်ကိုကျွန်တော်တစ်ဆက်ချင်းရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြပေးမယ့်ဟာ few page slide ပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော် Microsoft PowerPoint presentation တကူကိုဖွင့်လိုက်ပါပြီအဲ့ဒီ slideကျွန်တော်ကအခုဒီမှာမြင်နေရတဲ့ slide လေးကိုစီပန်း slide က17ခုရှိပါတယ်စီပန်း slide 17ခုရှိပါတယ်ဒီ slide လေးကိုကျွန်တော်ပင်ထုတ်ပြပါမယ် file တွေကနေပြီးတော့ print ဒါ preview နေနဲ့မြင်ရတဲ့မိမိထုံးမဲ့slide design viewer ဖြစ်ပါတယ်ဒါဆိုရင် printer လေးကိုရေးရမှာပဲ printer name မှာမိမိထုံးမဲ့ printer လေးကိုရေးပါအာ printer name လေးတွေက canon နဲ့ထုတ်ချင်တာလား canon printer လေးနဲ့ asus printer မိမိထုံးမဲ့ printer နံပါတ်လေးတွေ printer model မျိုးစားလေးတွေမျိုးရှိပါတယ်အဲ့ဒီတမ်းမှာမိမိထုတ်ချင်တဲ့ printer လေးတွေကိုတခုရွေးချယ်ရမှာဖြစ်ပါတယ်ဟိုဘောဒီတမ်းမှာ printer တခုကိုကျွန်တော်တို့ကရွေးထုတ်ချင်ပါတယ်ဆိုရင်မိမိထုံးမဲ့ printer လေးကိုရွေးလိုက်ပါအဆုံအန်တိုချိုဆက်အဆုံနဲ့ထုတ်ချင်တယ်ဆိုရင်အဆုံ printer လေးကိုရွေးလိုက်ပါပြီးတော့ဆိုရင် printer ကိုပြီးတော့ဆိုရင်မိရထုံးမဲ့ slide number ရွေးပါအခုကကျွန်တော်ကဘာထုံးမှာဆိုရင် few page slide ပဲဖြစ်ပါတယ်အခုထုံးမဲ့ slide ကတော့ few page slide ပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီထက်မှာ few page slide ဒီကောင်လေးကိုရေးရမှာဖြစ်ပါတယ် few page slide ဆိုတဲ့ဒါလေးကိုရေးရမှာဖြစ်ပါတယ်ဒါလေးကိုရေးရမှာပြီးသွားပြီဆိုရင်ဒီ printer property ကိုဆန်နေပါအဲ့ဒီ printer property ထက်မှာမိမိက A4 size A4 နဲ့ထုတ်ချင်တယ်ဆိုရင်ဒီမှာ A4 ကိုရေးရမှာဖြစ်ပါတယ် A4 အဲ့ဒါပြီးသွားဆိုရင် okay ကိုနှိပ်ပါဒါဆိုရင်ကျွန်တော်တို့လေက plain ဆိုနှိပ်လိုက်တာနဲ့ printer မှာတခါတည်းမိမိထုတ်တဲ့ slide တွေအကုန်လုံးထုတ်လိုက်ပြီဖြစ်ပါတယ်အဲ့ဒီအခုကကျွန်တော်က printer နဲ့ထုတ်တဲ့အားနဲ့မတင်ပေးပဲနဲ့ကျွန်တော်က PDF file ဖြစ်ပြောင်းပြီးတော့ပင်ပုံသေးတဲ့နည်းလေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်။အဲဆိုရှင်ကျွန်တော်ကဒီ Adobe PDF ဆိုတဲ့အဲ့ဒီ PDF file ဖြစ်ပြောင်းလိုက်တဲ့ PDF file printer နည်းလေးကိုရွေးလိုက်ပါမယ်။ပြီးတော့ဆိုရှင် printer property ကိုနှိပ်ပါမယ်။အဲ့ဒီဒီမှာကျွန်တော်ကလေးအောင်မှာအဗန်နေပြီးတော့အဲ့ဒီတော့မှာကျွန်တော်ကလက်တာနေရာမှာ A4 ရေးလိုက်ပါမယ် A4 စာရွက်ပေါ်မှာကျွန်တော်တို့ပရင်ထုတ်ဖို့တဲ့ A4 ကိုရေးလိုက်တာဖြစ်ပါတယ် OK ပေးပါမယ်ပြီးတော့ဆိုရှင် plain ဆိုတဲ့ဟာနေလိုက်ပါပြီပြီးရင်သူကကျွန်တော်တို့လေက PDF file ဖြစ်တင်တဲ့ချိန်မှာကွန်ပျူတာထဲမှာတင်ဖို့အတွက်ကွန်ပျူတာရဲ့ hard disk ဒီနေရာမှာတင်ဖို့အတွက်သူကကွန်ပျူတာထဲမှာ location ဒီနေရာတောင်းပါတယ်အဲ့ဒီမှာကျွန်တော်တို့က hard disk ရဲ့ location ဒီဘက်မှာရှိတဲ့ဟောဗီဒီယို recording ထဲမှာတင်လိုက်ပါပြီ presentation ဆိုတဲ့နာမည်လေးကိုပေးပြီးတော့ကျွန်တော် presentation 1ဆိုတဲ့နာမည်လေးပေးပြီးတော့ကျွန်တော်သိလဲပါပြီပြီးသွားဆိုရှင်ဈေးကိုနှိပ်လဲပါပြီဒါဆိုရှင် PDF printer လေးနဲ့ထုတ်လဲပါပြီဟိုက PDF file ဖြစ်နေထုတ်နေပါပြီ creating လုပ်နေတာ
ဟုတ်ခုနှစ်ရှစ်ဆက်တင်မြောက်စုစုပေါင်းဆက်တင်မြောက်လာရှိပါတယ်အဲ့ဒီဆက်တင်နာကိုသူကပရင်ထုတ်နေပါပြီခဏလေးစောက်ပါနောက်တစ်ခုကျွန်တော်ခဏလေးစောင့်ပါမူပြီးတည်တဲ့ကျွန်တော်နောက်တစ်ခုကိုထပ်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ဒီကူက no and how ဝယ်ဖြစ်ပါတယ်ဒီနေ့ကကျွန်တော်မသင်ပေးခဲ့တဲ့ no and how အကြောင်းဝယ်ဖြစ်ပါတယ်ဒီနေ့ no and how အကြောင်းကိုကျွန်တော်ဆက်လက်ရှင်းပြပေးမှာဖြစ်ပါတယ် file ထဲမှာ no and how ထုတ်ဖို့အတွက်ကျွန်တော်တို့ရော file ထဲမှာplain ဆိုရဲနေပြီးတော့ဒီတော့မှာ slide လေးကိုကျွန်တော်ရေးလိုက်ပါမယ် pupil slide နေမှာဒီမှာ slide အပြည့်ဖြစ်နေတဲ့ slide number နေနဲ့ဒါလည်းဒီတော့မှာဖော်ပြပေးတာတော့မြင်ရမှာဖြစ်ပါတယ်ဒီမှာ slide number only ဒါလည်းပေါ်ပါတယ် slide number only ဒါလည်းဖော်ပြပေးတာတော့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က header လေး header လည်းမပေါ်သေးပါဘူး footer လည်းမပေါ်သေးပါဘူးအဲ့ဒီအတွက် no and how ထဲမှာထပ်ပြရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော် exam အနေနဲ့ပြမှာဖြစ်ပါတယ်။ few page slide မှာကျွန်တော် one slide နေလိုက်တဲ့ချိန်မှာဒီမှာ slide number ပဲပါပြီးတော့ slide number လေးတွေပါပြီးတော့ဒီမှာ slide number ရဲ့ day ရဲ့ပြီးပေးထားတဲ့ project name ရဲ့အဲ့ဒီနေ့လေးဖော်ပြပြီးတော့ဒီအပေါ်ပိုင်းမှာ header ရဲ့ header တွေ footer တွေမပါသေးဘူးဖြစ်နေပါတယ်အဲ့ဒီတော့ကျွန်တော်တို့ကဒီပုံမှာ header နဲ့ footer လေးကိုထပ်ဖို့အတွက် no and how သွားထပ်ပေးမှဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ကဒီကနေ add header and footer ရွေးရင်းရော no and how ရွေးချင်လည်းရပါတယ်အဲ့ဒီကနေမရွေးဘဲနဲ့ကျွန်တော်တို့လေရော insert က header and footer ရွေးပြီးတော့ no and how ရွေးရင်းလည်းရပါတယ်ကျွန်တော်ကဒီမှာကျွန်တော် date ကိုထည့်လိုက်ပါပြီ date ကိုထည့်ပြီးပြီ current date ထည့်ပေးထားပါတယ်ဒီနေ့ရက်စွဲနဲ့ထည့်ပေးထားတဲ့ date ဖြစ်ပါတယ်အဲ့ဒီမှာတခြား date format ကိုရွေးလို့ရပါသေးတယ်ပြီးသွားဆိုရင်ကျွန်တော်တို့ကပိတ် number ဒီကောင်လေးက page number ကိုရွေးထည့်ပေးပါလိမ့်ဖြစ်ပါတယ်ပြီးတော့ဆိုရှင်ဒီကောင်လေးကဒီပိတ်နံပါတ်ကကျွန်တော်တို့လေရစာရွက်ရဲ့ပိတ်နံပါတ်ပဲဖြစ်ပါတယ်ဒီ slide မှာရှိတဲ့ slide number တွေက slide တကူချင်းမှာရှိတဲ့ number လေးတက်တာဖြစ်ပါတယ်ဒီ slide number နဲ့ဒီမှာဖျက်ပြပေးတဲ့ slide number နဲ့ညွှန်ဟမ်းမှာပါဝင်တဲ့ပိတ်နံပါတ်နဲ့လုံးဝမတူပါဘူးပြီးရင် header ဒီကောင်လေးရဲ့ header ဖြစ်ပါတယ်အဲ့ဒီ header လေးကိုကျွန်တော်တို့ကပိတ်ချင်တဲ့နာမည်တကူပိတ်ပါဖြစ်ပါတယ်ကျွန်တော် PROI INTCONBDRDRANGTWINCENTERCENTER ဆိုရေးလိုက်ပါပြီ။ဒါဆိုကျွန်တော် header တကူထည့်လိုက်ပါပြီ။ footer တကူထည့်ရပါပြီပါတယ်။ဘီမီမီက header နဲ့ footer ကိုမီမီချန်နယ်နာမည်လေးကိုရိုက်ထည့်လို့ရပါတယ်။ presentation POWER PONPO INPOWER BRESENDADI presentation power presentation ဆိုတော့ကျွန်တော်ရေးလိုက်ပါပြီ apply to all ကိုနေလဲပါပြီဒါဆိုရင် file ကနေပြီးတော့ plain ဆိုပေးလိုက်တဲ့ချိန်မှာကျွန်တော်တို့ကအစာမပေါ်သေးတဲ့ header နဲ့ footer လေးကိုဒီမှာ header မှာကျွန်တော်ထည့်ထားတဲ့ POND computer training center ရဲ့ daily ရဲ့ပြီးတော့ဆိုရှင် footer ရဲ့
ဘုဒ္ဓနေရပါဘယ်ပရက်ဇန်တေးရှင်းရပိတ်နံပါတ်လေးရပါပါယူဖြစ်ပါတယ်ဒီမှာကျွန်တော်တို့လေးကဒီကောင်လေးတွေကလေးပါဒီမှာ header ရယ် header နဲ့ခုရယ် footer နဲ့ခုရယ်ပြီးတော့ဆိုရှင်ဒါဆိုရှင်ဒီမှာ slide ရယ်နံပါတ်လေးရစလိုက်ရဒေးရစလိုက်မှာထပ်ထားတဲ့တန်အောင်ဟာ project name ရပိနံစလိုက်နံပါတ်ရဒေးရဖြစ်ပါတယ်ဒီကောင်းလေးတွေက no error မှာထပ်ထားတဲ့ဒါလေးတွေက no error မှာထပ်ထားတဲ့ဟာလေးတွေဖြစ်ပါတယ်ဒီကောင်းလေးတွေကဒါကျွန်တော်က slide မှာ1ရေးထားပါတယ်အဲ့ဒီ slide 1မကျဲမနဲ့2 slide နဲ့ရေးမှဆိုရှင် slide နဲ့ခုမြင်ရမှာဖြစ်ပါတယ်အဲ slide နဲ့ခုစာမျက်နှာစာရွက် A4 စာရွက်တစ်ပုဒ်မှာစာရွက်တစ်ခုပုံမှာ slide နဲ့ခုကို print ထုတ်တာဖြစ်ပါတယ်ပြီးတော့ဆိုရှင် 3 slide ရေးတယ်မှဆိုရှင် A4 စာရွက်တစ်ခုမှာ slide တစ်ခုကို print ထုတ်တာဖြစ်ပါတယ်ပြီးတော့ဆိုရှင်4ခု slide ဒါ A4 စာရွက်တစ်ခုမှာ slide 4ခုကို print ထုတ်တာဖြစ်ပါတယ်အဲ့ဒါရှင်ကျွန်တော်တို့လေကဒီမှာရှိရှိတဲ့အများ slide 7ခုထပ်မှာနောက်ဆုံးမှာ3ခုရန်ရှေ့စာမျက်နှာ slide 2မှာ4ခုရန် slide 1မှာ4 page 1မှာ page 1မှာ4ခုရန် page 2မှာ4ခုရန် page 3မှာ3ခုရန်စုစုပေါင်း slide 7ခုရှိပါတယ်နောက်ပြီးတော့ဆိုရှင်ကျွန်တော်တို့ကဒီ PDF 7နဲ့ပဲကျွန်တော် print to print ဖြစ်ပါတယ် printer property ရွေးပါမယ်ပြီးတော့ဆိုရှင်ကျွန်တော်တို့တွေကဒီမှာ A4 size အပန်းနေပြီးတော့ A4 နဲ့ရွေးပါမယ်ပြီးတော့ဆိုရှင် OK နေပါမယ်ပြီးတော့ဆိုရှင် print နေပါမယ်ဒီတကယ်လို့များ printer နဲ့ထုတ်လိုက်မယ်ဆိုရှင်ဒီခါတည်း printer မှာထည့်ဒီခါတည်းထွက်သွားမှာဖြစ်ပါတယ်နော်ပြန်ပြီးတော့ထုတ်ပြမှာဖြစ်ပါတယ်ခုကျွန်တော်ထုတ်လိုက်တဲ့ slide လေးကိုဒီ credit ထဲမှာ video recording မှာကျွန်တော်ထုတ်လိုက်တာဖြစ်ပါတယ်ဒီမှာ station h SND slide for PAG page ဆိုတာဟာ name နဲ့ presentation slide for page ဆိုတာ name လေးထည့်ပြီးတော့ကျွန်တော် PDF ဖော်လဲပါပြီ PDF ဖိုင်ပြင်တဲ့ computer ရဲ့ hard disk တနေရာမှာသိသိလဲပါပြီဒါ print ထုတ်နေပါပြီအဲ့ဒါပြီးသွားပြီဆိုရင်နောက်တစ်ခု print all slide နိုဟာပြီးသွားပါပြီ1 2 3 4 5 6 slide per page 1 2 3 4 5 slide per page ဆိုတဲ့ဟာအစားကျွန်တော်ရှင်းပြသလိုပါပဲဒီမှာမိမိထုတ် file ကဖိုင်တဲ့ကနေပြီးတော့ print နေပါမယ်အဲ့ဒီတော့မှကျွန်တော်တို့လေက slide တစ်ခုပေါ်မှာစာရွက်တစ်ရွက်ပေါ်မှာ slide ပဲနှစ်ခုထုံးပါလဲ6ခုထုတ်ခြင်းနဲ့6ခုရေးရမှာဖြစ်ပါတယ်ကတက်တော့လို့များ6ခုမထုတ်ခြင်းဘူး3ခုထုတ်ခြင်းရင်ဆိုလို့ရှိရင်ဒီထဲမှာ3ခုရေးရမှာဖြစ်ပါတယ်ပြီးသွားဆိုရှင် plain နေလိုက်မှာဖြစ်ပါတယ်အဲ့တော့မိမိထုတ်မဲ့ဒါက slide လေးကိုစာမျက်နှာတစ်မျှရေးထုတ်တာဖြစ်ပါတယ်နောက်တစ်ခုကကျွန်တော် plain or slide ပါ plain or slide ဆိုတဲ့ဟာ
စီးနင်းများစာမျက်နှာလေးတွေအကုန်လုံးထုတ်ချင်တဲ့အတွက် print off slide ကိုရေးလိုက်တာဖြစ်ပါတယ်ဒါဆိုရင် slide ဘယ်နှခုရှိလဲဆိုလို့ရှိရင်ဒီ slide 17ခုရှိပါတယ်အဲ့ဒီ17ခုလို slide 17ခုလို့ထုတ်မှဆိုရင် print off slide ကိုရေးရမှာဖြစ်ပါတယ်တကယ်လို့များ print off slide ကိုကျွန်တော်ထုတ်မထုတ်ချင်ဘူးရှိသမျှဒီမှာ slide 17ခုထဲမှာဒီထဲမှာရှိတဲ့ slide 17ခုထဲမှာမိမိရေးပြီးတော့ထုတ်မယ် slide ကိုတို့ပြီမှချိုးဆိုလို့ရှိရင်ကာစတ် slide ကိုရေးရပါမှဖြစ်ပါတယ်ကာစတ် slide ဆိုတဲ့ဟာမိမိရေးပြီးတော့ထုတ်မယ် slide နာပါလေးကိုရေးထုတ်မယ်အကြောင်းရဖြစ်ပါတယ်ဖိုင်ဖိုင်တဲ့ကနေပြီးတော့ print print ထုတ်ပြီးတော့ကျွန်တော်တို့လေးက slide စာမျက်နှာစာရွက်တည်းရဲ့ပုံမှာစာရွက်တည်းရဲ့ပုံမှာစာရွက်တည်းရဲ့ပုံမှာ slide တစ်ခုရထုတ်ကျင်တာလားဒါမှမဟုတ်ရင်စာရွက်တည်းရဲ့နှစ်ရက်ထုတ်ကျင်တာလားနှစ်ရက်ထုတ်ကျင်တာလားအဲ့ဒီမျိုးရေးထုတ်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကplain or slide ထဲမထုတ်ပဲနဲ့ရေးပြီးတော့ထုတ်ပါမယ်1 certificate ထဲမှာအကုန်လုံးမထုတ်ပဲနဲ့ကျွန်တော်ရေးကျွန်တော်ထုတ်ချင်တဲ့စာမျက်နှာကိုရေးပြီးထုတ်ပါမယ် slide 1ထုတ်ပါမယ် comma ရေးပါမယ် slide 3ထုတ်ပါမယ် comma ရေးပါမယ် slide 4ထုတ်ပါမယ် comma ရေးပါမယ် slide 6ကိုရေးပါမယ် comma ထုတ်ရေးပါမယ် slide 9ကိုရေးပါမယ် comma ထည့်ပါမယ် slide 10ကိုရေးပါမယ် comma ထည့်ပါမယ် slide 17ကိုရေးပါမယ်ဒါဆိုရင်ကျွန်တော်စစ်ဘာ slide static တက်မှာမှာ slide number 1 3 4 6 9 10 11ဆိုတော့ slide 1 2 3 4 5 6 9 slide 9ကိုထိုးလိုက်ပါပြီအဲ့ဒီ slide number ရွေး IP ရောဆိုရှင်အဲ့ဒီ slide 9ခုကိုကျွန်တော်တို့လေကစာမျက်နှာတစ်မျက်နှာပေါ်မှာ slide တစ်ခုကထိုးခြင်းလဲဆိုလို့ရှင်ဒီမှာ slide နေရာမှာ few page slide ရွေးလိုက်မယ်ဆိုလို့ရှင် slide တစ်ခုပေါ်မှာစာမျက်နှာတစ်မြေအသေးရွယ်ပေါ်မှာ slide တစ်ခုနေနဲ့1ကိုထိုးလိုက်ပါ။ slide 1ထိုးတာပါ။ပြီးတော့ဆိုရှင်ဒီမှာ slide 3ကိုထိုးလိုက်တာပါ။ slide 3ဒီမှာ slide 3ပါ။ဒီမှာ slide 3နောက်ပြီးတော့နောက်တစ်ခုက slide 4ဒါလေးက slide 4ထိုးလိုက်တာပါ။နောက်တစ်ခုက slide 6ဒီက slide 6ပါ။နောက်တစ်ခုထိုးမယ်က slide 6အဲ slide 4ပြီးတော့ slide 6ဒီမှာ slide 6ပါ။ဒါလေးက slide 6နောက်တစ်ခုထိုးမယ်က slide 6ပြီးတော့ slide 9slide 9ပါဒီမှာနောက်တာ next ညလေးနေလဲမယ်ဆိုဒီမှာ slide 9အဲ့ဒါဆိုရှင်ကျွန်တော်တို့ကရွေးပြီးတော့အကိုထုတ်ခြင်းနဲ့စာမျက်နှာကိုရွေးထုတ်လို့ရပါတယ်အဲ့ဒါဆိုရှင် link ကိုပေးလိုက်ပါပြီဒီမှာ custom custom slid slide ကိုရွေးပြီးတော့ save pdf file နဲ့ကျွန်တော်ကထုတ်လိုက်တာဖြစ်ပါတယ်ရွေးပြီးတော့ကိုထုတ်ခြင်းနဲ့ဆက်ပြီးတော့ရွေးရထုတ်တာဖြစ်ပါတယ်။နောက်တစ်ခု file tag ကနေပြီးတော့ကျွန်တော်တို့လေက plain အတီတွေဒီတစ်ခါတော့ကျွန်တော် few page slide မျိုးပဲနဲ့ကျွန်တော်တို့က custom နဲ့မှရွေးထားတဲ့ဟာလေးတွေကိုဒီ A4 စာရွက်တရွက်ပေါ်မှာ slide ကို၄ခုထည့်ခြင်းပါတယ်။ဒါဆိုရှင် A4 စာရွက်တစ်ခုပေါ်မှာ slide နဲ့ကိုစီကိုထိုးလိုက်ပါပြီ။slide 1ရဲ့ slide 3ရဲ့ဒီမှာ slide 1ပါစီစပါ slide ဘယ်နဲ့မျက်နှာရှိတဲ့ဆိုလို့ရှိရင် slide 9မျက်နှာရှိပါတယ်အဲ့ဒီ slide 9မျက်နှာမှာslide 1 3 4 6 1 3ဒီက1ပါဒါလေးက3ပါအဲ့ဒါတစ်ချက်နေပါမယ်စုစုပေါင်းစာရွက် A4 စာရွက်4ချက်4ရွက်ပဲဖြစ်ပါတယ်အဲ့ဒီလူရဲ့ပုံမှာ slide 9ကိုထုတ်ပြတဲ့အတွက်ဖြစ်ပါတယ်အဲ့ဒါပြင်4ရက်6ရက်ဒီမှာ4ရက်6ရက်4 slide 4ရက်6ရက်နောက်တစ်ခါ next ကိုနေပါမယ် slide 9ရက် 10 ရက် slide 9 slide 10ဒီတော့ဆိုရှင်စနစာရွက် A4 စာရွက်တစ်ခုမှာ11တခုပဲရှိပါပြီမိမိထုတ်ချင်တဲ့စာရွက်လေးကိုရေးပြီးထုတ်ချင်တဲ့ဆိုရှင်ကစား slide ထဲမှာထုတ်ရေးရအောင်ပါ slide ရေးထည့်ရအောင်ပြီးသွားဆိုရှင်စာ A4 စာရွက်ပေါ်မှာမိမိဘယ်လိုထုတ်ချင်တာလဲ custom တရွက်စာ A4 စာရွက်ပေါ်မှာ
2 slide လား 3 slide လား 4 slide လားအဲ့ဒီမျိုးရွေးပြီးတော့ထုတ်လို့ရပါတယ်ပြီးသွားဆိုလို့ရှိရင်ကျွန်တော်တို့ကပင်းစုံ2ရောင်းမှဖြစ်ပါတယ်ပြင်နေပြီးတော့ကွန်ပျူတာထဲမှာကျွန်တော်လုပ်ခဲ့တဲ့ဒီထဲမှာသိမ်းလို့ရပါတယ်ပြီးသွားဆိုရှင်နောက်ဆုံးတစ်ခုက color grayscale to plain ပါကျွန်တော်တို့တွေက color printer နဲ့ထုတ်တယ်ဆိုရှင် color နဲ့ grayscale ကိုရေးရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့က color printer မဟုတ်ပါဘူး black and white printer ဆိုလို့ရှင်တော့ color of grayscale ကိုရေးစရာမလိုပါဘူး color printer နဲ့ထုတ်မယ်ဆိုရှင် color of grayscale ကိုရေးပြရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်တို့တွေက file ကနေပြီးတော့ plain ရေးပြီးတော့ကျွန်တော်တို့ရဲ့ဒီနေရာမှာ color printer နဲ့ထုတ်ချင်တာလားအဒီမှာရေးပေးရမှာဖြစ်ပါတယ်ဒီထက်မှာဒါလေးဒီကောင် Canon G200 color printer ဖြစ်ပါတယ် G210 Canon G212010 color printer ပဲဖြစ်ပါတယ် MBB 6630 black and white printer ပဲဖြစ်ပါတယ် MS3010 black and white printer ဖြစ်ပါတယ် 310 color printer ပဲဖြစ်ပါတယ် Epson N306 color printer ပဲဖြစ်ပါတယ်ဒီ color printer နဲ့ထုတ်မဆိုရှင်တော့ကျွန်တော်တို့တွေက color grayscale မှာတခုခုရေးပြီးတော့ထုတ်ပေးရမှာဖြစ်ပါတယ်တကယ်လို့များကျွန်တော်တို့က black and white printer လေးနဲ့သုံးပြမယ်ဆိုလို့ရှိရင်တော့ color grayscale ရွေးစရာမလိုပါဘူးကျွန်တော်က color printer ကိုရွေးလဲပါပြီ color printer ရွေးတာပါပြီအဲ့ဒီ color printer ရွေးပြီးတဲ့အချိန်မှာကျွန်တော်တို့တွေကဒီနေရာမှာရွေးရမှာဖြစ်ပါတယ် color of grayscale ဆိုတဲ့ဒီနေရာမှာ color နဲ့ထုတ်ချင်းထားလား grayscale တူနဲ့ထုတ်ချင်းလားဘာဖြစ်လို့ဒီမျိုးရွေးလဲဆိုရင်ကျွန်တော်တို့ရွေးလိုက်တဲ့ printer က color printer တက်ဖြစ်နေတဲ့ဒီ color of grayscale ကိုရွေးရမှာဖြစ်ပါတယ် color လဲလို့ချင်း color နဲ့ရွေးရပါ grayscale လို့ချင်း grayscale နေရာမှာဖြစ်ပါတယ်ကျွန်တော်တို့က color လေးရေးတဲ့ color ကိုရွေးလဲပါပြီတကယ်လို့များ color နဲ့ထုတ်တဲ့ဒီ color လေးနဲ့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ဒီကလေးများဒီကောင် color မှုမယ်နဲ့ကျွန်တော်ကဒီနေရာမှာ grayscale ကိုရေးလိုက်မယ်ဆိုရင်ဒီကောင်လေးလေးက black and white ဖြစ်သွားတာပါ color လေးမမြင်ရပဲနဲ့ပျောက်သွားတာဖြစ်ပါပြီဒီမှာ color မရှိတော့ပါဘူးအဲ့ဒါပါဖြစ်ရဲဆိုလို့ရှိရင်ကျွန်တော်ကဒီနေရာမှာ grayscale ကိုရေးထားတဲ့ဖြစ်ပါတယ်ပြီးသွားဆိုရင်ကျွန်တော်လေးက plain ကိုနေရာမှာဖြစ်ပါတယ်ဒါဆိုရင်အခုကျွန်တော်ရှင်းပြပေးတဲ့ few base slide ရဲ့no and hand out ya 1 2 3 4 5 6 slide ပါပေးစာမျက်နှာတစ်မျက်မှာထုံမဲ့ slide ရေးတဲ့ရ plain or slide ရှိတဲ့မျက် slide အကူလို့ထုတ်ဖို့ရ custom slide မိမိရေးပြီးတော့ထုံမဲ့စာမျက်နှာ slide လေးတွေကိုထုတ်ဖို့ရ color grayscale to plain ဆို color gray color နဲ့ထုတ်ချင်တာ gray gray white အနေနဲ့ထုတ်ချင်တော့လားဆိုတဲ့ color breakdown ကိုရေးရထုတ်ရမယ်ဆိုတဲ့အချက်6ချက်ပဲဖြစ်ပါတယ်ကျွန်တော်စတော့ PDF file ဖြစ်နေတဲ့တင်ထားတဲ့နေရာလေးမှာတင်ထားတဲ့ file လေးကိုကျွန်တော်ပြမှာဖြစ်ပါတယ် about PDF file ဆိုနေနဲ့ကျွန်တော် printer နဲ့မထုတ်ပဲနဲ့ PDF file နဲ့လင်းပါပြီဒီကောင်လေးလေးဖြစ်ပါတယ်ကျွန်တော်ဒီမှာ presentation ဆိုတဲ့ပထမ slide ဒီမှာ PDF file နဲ့တင်လိုက်တာဖြစ်ပါတယ်ပြီးပါဆိုရှင်နောက်တစ်ခု slide ပါပေးပါဒီမှာစာ A4 စာရွက်တစ်ရွက်ပေါ်မှာ slide ကို A4 စာရွက်တစ်ရွက်ပေါ်မှာ A4 စာရွက်တစ်ရွက်ပေါ်မှာ slide ဘယ်နှခုထပ်ထားလဲဆိုရှင်၄ခုထပ်ထားတာဖြစ်ပါတယ်ဒီကောင်လေးတွေက no and how ထပ်ထားတဲ့ဟာဖြစ်ပါတယ်ဒီအောက်မှာဒီဟာနှစ်ခုရဲ့အပေါ်နှစ်ခုက no and how ထပ်မှာထပ်ထားတာဖြစ်ပါတယ်ဒီကောင်လေးတွေဒေါ်လေးတွေက slide ထပ်မှာထပ်ထားတဲ့ slide ထပ်မှာထပ်ထားတဲ့ day ရဲ့ slide number ရဲ့မိမိထပ်ထားတဲ့ presentation နေရအဒီအဒီအလေးတွေဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့ဒီ6ချက်အားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်